ကမုန်းပွင့်ကုမ္ပဏီကတာမွေယာယီဈေးကိုဖျက်ပြီးမတ်ဒက်စီဆိုင်ဘေးမှာနှစ်ထပ်ဈေးတည်ကြီးကိုအလကားတိဆောက်ပေးမယ်လို့ဆိုနေပါတယ်။ကျွန်တော်ဒီကမုန်းပွင့်ကကျွန်တော်တို့တကယ်လို့ကိုယ်ပဲကိုသူတို့ပေးတဲ့နေရာကိုရလို့ရှိရင်ဒီအဆောက်အဦကိုသူတို့ကဆောက်ပေးမယ်လို့ပြောတယ်။အလကားဆောက်ပေးလို့ပြောတယ်။ဒါမှမဟုတ်အဲကမုန်းပွင့်ဆိုတဲ့ကုမ္ပဏီနဲ့ကျွန်တော်တို့တာမွေယာယီဈေးမှာရှိတဲ့ဈေးသူဈေးဆိုင်တွေကဘာမှပတ်သက်ဆက်စပ်မှုမရှိဘူး။အဲ့တော့ပတ်သက်ဆက်စပ်မှုမရှိတဲ့ကြောင့်ဘာကြောင့်ကျွန်တော်တို့ကသူကအလကားဆောက်ပေးမှာ။ဘာအဓိပ္ပာယ်နဲ့အလကားဆောက်ပေးမှာ။ကျွန်တော်တို့အဲ့ဒါလေးကြီးလည်းသိချင်တယ်ပေါ့နော်။ဆိုတော့လူတယောက်ကဒီတော့ဒီခေတ်မှာအဆောက်အဦတစ်ခုဆောက်တယ်ဆိုတာတိမ်ပေါင်းမှမှာဆိုတာအကုန်ကြခံပြီးတော့ဆောက်မယ့်ကိစ္စတစ်ခုယူ။ဘာကြောင့်သူဆောက်ပေးမှာ။ဆိုတာလေးကိုတော့ကျွန်တော်တို့ဈေးသူဈေးရီကလွတ်လပ်စွာလွတ်လပ်စွာသောသဘောဆထားနဲ့သိချင်တယ်ပေါ့နော်။တာမွေယာယီဈေးဟာ1993ခုနှစ်ခေတ်ကရောင်းချလာခဲ့တာဖြစ်ပြီးရခိုင်တာမွေဈေးဟောင်းကိုဖျက်သိမ်းပြီးတာမွေပလာဇာတည်ဆောက်နေတဲ့အချိန်မှာပြောင်းရွှေ့ခဲ့ရတဲ့ဈေးဖြစ်ပါတယ်။တာမွေကသူ့မှာတာမွေဈေးဆိုတာရှိတယ်ကွ။တာမွေဈေးကိုအစ်စ်ပြန်ဆောက်မယ်ဆိုပြီးသူတို့ဆောက်လိုက်တယ်။ဆောက်လိုက်တဲ့အချိန်မှာအခုတာမွေပလာဇာကြီးဖြစ်သွားတာပေါ့နော်။အန်ဒီတို့ကိုကြတော့ဒီတင်ချိုင်ကုန်းပေါ့နော်။အခုတရုတ်တင်ချိုင်ကုန်းကိုပို့လိုက်တယ်။1993ခုနှစ်မှာအခုတဖန်တာမွေယာယီဈေးကိုထပ်မံပြောင်းရွှေ့ဖို့အတွက်ရန်ကုန်မြို့တော်စီပင်သားရေးကော်မတီဈေးများဌာနဒုဌာနမှူးဗိုလ်ကြီးမောင်မောင်အေးကတာမွေဈေးသူဈေးသားတွေနဲ့တွေ့ဆုံစဉ်မှာပြောဆိုလိုက်တာဖြစ်ပါတယ်။ဒုဌာနမှူးဦးမောင်ဝင်းနဲ့တွေ့ရလေ။တွေ့တဲ့ခါကျတော့သူကကျွန်တော်တို့ဒီဈေးကိုကျွန်တော်တို့ဒီဌာနပိုင်မဟုတ်ဘူးလို့ပြောတယ်။ဌာနပိုင်မဟုတ်ဘူးအဲ့အတွက်တော့ဒီနေရာကနေပြီးတော့ကျွန်တော်တို့ကရွှေ့ပေးရမယ်အဲ့လိုပြောတယ်ပေါ့လေ။အဲ့နဲ့အစည်းအဝေးပြီးသွားတယ်အစည်းအဝေးပြီးတဲ့အချိန်မှာကျွန်တော်ထမေးတယ်ဗျ။အဲ့ဥမောင်ဝင်ကိုထမေးတဲ့ခါကျတော့ဒီဈေးကဌာနပိုင်ဈေးမဟုတ်ဘူးလို့ပြောတယ်။ဒါဆိုဘရုနေရာမဟုတ်ဘူးလို့ပြောတယ်။ဒါဆိုဘရုပိုင်နေရာလဲလို့ကျွန်တော်မေးတယ်လေ။မေးတဲ့ခါကျတော့ဥမောင်မောင်ကြီးကဒါတဏ္ဍာရေးဦးစီးဌာနပိုင်မြေပါဆိုပြီးပြောတယ်။အကျွန်တော်နောက်တစ်ခေါက်ထပ်မိတယ်ဒီနေရာကဘသူဌာနပါလဲလို့ထပ်မိတော့တာနာရေးဦးစီးဌာနပါမိပါဆိုပဲထပ်ပြောပါတယ်ဈေးသူဈေးသားတွေဘက်ကတော့ဈေးကိုထပ်မံမပြောင်းရွှေ့ကျင်တော့တဲ့အကြောင်းပြောဆိုနေပါတယ်ဘာဖြစ်လို့ကျွန်တော်တို့ကကြောက်နေလဲဆိုတော့ဈေးပတ်ချက်လည်းမှာအဲ့ဒီဈေးတွေကြီးပဲဖြစ်နေတယ်ရှိနေတာကလက်ရှိရာပြည့်ဈေးရှိတယ်အခွန်တော့ဈေးရှိတယ်နောက်ပြီးတော့မိတ္တညွန့်ဈေးရှိတယ်။နောက်တန်လန်းဈေးရှိတယ်။နောက်ဟုတ်ကဲ့ကျွန်တော်တို့ကထပ်သွားမယ်ဆိုရင်ဈေးတွေကြီးပဲအလုံးစုပြီးတော့ကျွန်တော်တို့ငှက်ဖို့ပဲရှိတော့တယ်။ဈေးတွေဘက်ကပြောပြရတော့ဈေးပြောင်းရွှေ့သွားပြီဆိုတာနဲ့ဈေးတွေအများစုရဲ့ဘဝဟာပျက်စီးသွားနိုင်တယ်။ဈေးတွေဆိုတာဝေသူလာမှထမင်းစားရတာမဟုတ်လို့ဝေသူမလာနိုင်တဲ့နေရာကိုပို့ထားတဲ့အတွက်ကြောင့်ဈေးတွေအများဆုံးဟာဘဝပျက်သွားနိုင်တယ်။အခုအန်ဒီတို့ပြောနေရတာလေအန်ဒီတို့တယောက်သေးအတွက်ဟုတ်ဈေးတဲ့အများစုရဲ့ဆန္ဒနဲ့ဈေးတဲ့အများစုအတွက်ပြောနေရတာဖြစ်ပါတာမွေယာယီဈေးနေရာမှာပဲဈေးတည်ဆောက်ပေးဖို့အတွက်ဖေဖော်ဝါရီလ18ရက်နေ့မှာရန်ကုန်မြို့တော်စီပင်သားရဲကော်မတီဈေးများဌာနနဲ့ဌာနမှူးထံကိုမေတ္တာရက်ခံစာပေးပို့ထားပေမယ့်တစုံတရာအကြောင်းပြန်ကြားတာမျိုးမရှိတဲ့အတွက်သက်ဆိုင်ရာအာဏာပိုင်တွေထံထပ်မံတင်ပြထားတဲ့အပြင်လွှတ်တော်ကိုယ်စားလှယ်လောင်းတွေကိုလည်းအကူအညီတောင်းခံထားတယ်လို့သိရှိရပါတယ်ရှင်သက်ဆိုင်ရာလူကြီးပင်များတာဝန်ရှိသောပုဂ္ဂိုလ်များကကျွန်တော်တို့ဖြစ်စေချင်တာကအခုလက်ရှိပြီးယာယီပေးထားတဲ့ဈေးနေရာမှာပဲကျွန်တော်တို့အဆင်ပြေဈေးလေးဆောက်ပေးပြီးတော့ဟာကျွန်တော်တို့ယာယီဟိုကျွန်တော်တို့မြင်းကြီးမှာကျွန်တော်တို့ချပေးပါအပေါ်မှာလူကြီးမင်းတို့ကြိုက်သက်လောက်ယူပါဘာဖြစ်လို့ဆိုကျွန်တော်တို့ကတနေ့လုံးမှတနေ့စားရတဲ့လူတွေတနေ့ရောင်းမှတနေ့စားရတဲ့လူတွေနော်အဲ့ဒီလိုမိသားစုတွေဖြစ်ကြပါလေကျွန်တော်တို့ဘဝကြီးကအဲ့ဒီလိုဘဝမျိုးပါကျွန်တော်တို့ဈေးသူဈေးသားအများရဲ့အားလုံးရဲ့ဆန္ဒနှီးပါးကကျွန်တော်တို့မပြောင်းနိုင်ပါဘူးလက်ရှိဈေးနေရာမှာပဲကျွန်တော်တို့ပြန်ပြီးတော့အဆင့်မြင့်တဲ့ဈေးကိုစောက်ပေးမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာပဲပြန်ပြီးတော့နေချင်ပါတယ်အဲ့ဒါနဲ့ပတ်သက်လို့ပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်နာမည်ကဦးကျော်ဝင်းပါကျွန်တော်တက်က65နှစ်ရှိပါပြီအဲ့ဒါကျွန်တော်တို့အရင်ဆုံးဦးဆုံးခံစားခဲ့ရတာပါကျွန်တော်တို့တာမွေဈေးကျွန်တော်လက်ရှိတမိန်ဘရန်ဒ်မှာအရင်မှရှိတဲ့တာမွေပလာဇာဆိုပြီးတော့အဲ့ဒီပလာဇာမှာကျွန်တော်တို့နေရာပေါ့ကျွန်တော်တို့ရဲ့တာမွေဈေးနေခင်နေရာပါအဲ့ဒါအဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့ကိုအခုတရုတ်တင်းဆိုင်နေရာကိုကျွန်တော်တို့ယာယီရွှေ့ပေးပါတယ်အဲ့ဒီကျွန်တော်တို့ကိုမရွှေ့ခင်မှာကျွန်တော်တို့ရဲ့နေခင်ဈေးမှာဈေးကြီးဆောက်တဲ့အခါမှာကျွန်တော်တို့ကိုပလာဇာလိုဈေးမျိုးကြီးဆောက်ပေးမယ်နောက်အဲ့ဒီမှာကျွန်တော်တို့စက်လေကားတွေဒ
ထက်လေခါတွေတက်ပြီးတော့ဟာဈေးသူဈေးသားတွေဈေးပေါ်တင်ပေးမယ်เนาะကျွန်တော်တို့ဈေးရောင်းတဲ့လူတွေအားလုံးကလည်းတွင်ကြီးဝတ်စုံနေနဲ့ကျွန်တော်တို့ဝတ်ပြီးတော့ကျွန်တော်တို့ဈေးရောင်းရမယ်ဆိုပြီးတခါတည်းသူတို့ကကြားကြားငါးနာကျွန်တော်တို့ပြောပြတယ်ပြောပြတဲ့အတွက်ကျွန်တော်တို့ဈေးသူဈေးသားများကလည်းဟုတ်ပြီဆိုပြီးတော့ကျွန်တော်တို့ဒီတာမွေတရုတ်သိန်းတိုင်းဈေးယူဖြတ်ထားတရုတ်သိန်းတိုင်းယူဖြတ်ထားတဲ့နေရာမှာကျွန်တော်တို့လာပြီးတော့စောင့်ခဲ့ရပါမယ်အဲ့ဒီလိုစောင်းခဲ့လို့၃နှစ်လောက်ကြာတဲ့အခါမှာကျွန်တော်တို့အဲဟိုမှာပလာဇာကြီးတော့ပြီးပြီခင်ဗျားတို့ဒီကနေပြီးတော့ကြောင်းကြပါဆိုတော့ကျွန်တော်တို့ထင်ထားတာကဒီပလာဇာကြီးကအကြီးကြီးလို့ကျွန်တော်တို့ကထင်ထားတာဒါပေမဲ့တကယ်တကယ်ကျွန်တော်တို့တာမွေဆေးကိုပြန်ပေးတဲ့အခါမှာ၄ဘုံပုံရင်တဘုံလောက်ပဲရှိတဲ့မတ်တပ်ဗီဒီယိုလေးလိုနေရာမျိုးလေးမှာကျွန်တော်တို့ဈေးသူဈေးသားပေါင်း600ကျော်900နီးပါးကိုထားမယ်ဆိုပြီးတော့လက်ညှိုးထိုးပြီးတော့ကျွန်တော်တို့တင်ပါတယ်တင်တဲ့အခါကျတော့ဟာကျွန်တော်တို့မတက်နိုင်ဘူးအဲ့လောက်ကြီးတော့ကျွန်တော်တို့မဖြစ်နိုင်ဘူးဆိုတော့အဲ့ဒီမှာလည်းခါဘာဖြစ်လာလဲဆိုတော့နောက်ပိတ်ဆုံးကျတော့ပထမဦးဆုံးတက်တဲ့လူကိုငင်းညီတတ်မှပေးမယ်နောက်မှတက်မဲ့လူတွေကိုဒုတိယတတိယအထက်တွေမှာပေးမယ်အဲ့ဒီလိုမှမတက်ဘူးဆိုလို့ရှိရင်ဒီတလနှစ်လတော့တွင်းမှာဟောဒီဈေးကြီးကိုအကုန်လုံးကျွန်တော်တို့ဖြတ်သိမ်းမယ်အဲ့ဒီဖြတ်သိမ်းတဲ့အထက်မှာခင်ဗျားတို့လည်းပါကြတယ်ဆိုလို့ရှိရင်အဲ့တော့ဒီမှာပဲနေခဲ့ကြဆိုပြီးတော့ကျွန်တော်တို့အဲ့လိုပြောပါတယ်ပြောတဲ့အခါကျတော့ကျွန်တော်တို့လည်းအကုန်လုံးလမ်းဖြတ်ပြီးတော့ဟာဒီလိုဆိုတော့မဟုတ်သေးဘူးအဲ့တော့အဲ့ဒီမှာလည်းကျွန်တော်တို့လည်းအကွဲအပြဲပြဲဖြစ်ပြီးတော့ဟာဒီပထမမြင်ညီထားကိုလူချင်းတဲ့ပုံကူများကလည်းပြီးတော့ဟာဒါကတော့ကျွန်တော်တို့ယူမဖြစ်မယ်ဆိုပြီးတော့အတင်းအဓမ္မဝင်ပြီးနေရာယူကြတော့ကျွန်တော်တို့ဘလောက်ဖြစ်သွားလဲဆိုတော့မြင်ညီထားရေမြင်ညီထားအပေါ်ရေဟာကျွန်တော်တို့ဈေးလေပေါင်း200လောက်ကျွန်တော်တို့တက်သွားအဲတက်သွားပြီးတော့ကြံခဲ့တဲ့ဈေးတွေတွေကတော့အကုန်လုံးဒီယာယီဈေးမှာပဲကျွန်တော်တို့ကြံခဲ့အဲ့ဒီ200မှာစပြီးတော့တက်ပြီးလာနဲ့ဘာမှမကြလိုက်ဘူးသူတို့ပြောထားတဲ့ဒီကျွန်တော်တို့ဆက်လေကားတို့ဓာတ်လေကားတို့ဆိုတာလဲဖွင့်တော့မဖွင့်လိုက်ရဘူးပြက်ကွန်အဲ့တော့ဘာဖြစ်လာလဲဆိုတော့အဆိုးဆုံးကတော့အဲ့ဒီဒီဘီဒီယိုလိုကျွန်တော်တို့ကိုထားတဲ့နေရာလေးမှာဒီတာမွေဈေးဘာဆိုတဲ့ဆိုင်းဘုတ်လေးတော့ကျွန်တော်တို့မတင်ပေးခဲ့ဘူးကျွန်တော်တို့အဲ့ဒီလိုခံစားရပါတယ်အဲ့ဒီမှာတခါတည်းဈေးတယ်ကအကုန်လုံးကမန်းကရမ်းနဲ့ဆင်းပြေးကြ။ယာယီဈေးပဲအကုန်လုံးဆင်းပြေးလာ။ပြင်းရင်ပြင်းရင်နဲ့ဘလောက်ကြာသွားလဲဆိုတော့နှစ်နှစ်လောက်ကျွန်တော်တို့ကြာသွားတယ်။နှစ်နှစ်လောက်ကြာတဲ့အခါမှာကျွန်တော်တို့အားလုံးစုစုပေါင်းအဲ့ဒီပလာဇာပေါ်မှာပေါ့အခုတံမွေဈေးဆိုတဲ့ပလာဇာပေါ်မှာကျွန်တော်တို့73ဆိုင်နဲ့ကြံ။အဲ့ဒီ73ဆိုင်ကရွှေဆိုင်73ဆိုင်ကြံ။ရွှေဆိုင်73ဆိုင်ကြံတဲ့အခါကျတော့ဟာတို့တော့ဒီမှာဒုက္ခခံပြီးတော့နေလို့မဖြစ်ဘူးတို့မိသားစုတွေအားလုံးလည်းအကုန်လုံးငါပြတ်ကုန်ပြီဘာလို့လို့ဘာလို့ရမှာမသိဘူးဖြစ်နေတယ်အဲ့တော့တို့တောင်းဆိုမှဖြစ်တော့မယ်ဆိုပြီးတော့ကျွန်တော်ဘယ်ထဲမှာဈေးများဌာနမှူးစီမှာသွားပြီးတော့ကျွန်တော်အကူအညီတောင်းပါတယ်ကျွန်တော်တို့ရတော့ဒုက္ခရောက်နေပြီတော့ကျွန်တော်တို့အကူအညီပေးပါဆိုတော့အဲသူတို့ကနေပြီးတော့ကျွန်တော်တို့အဖွဲလွတ်လိုက်ပါတယ်အဖွဲလွတ်လိုက်ပြီးတော့ကဲခင်ဗျားတို့ဒီ73ခုကဒီယာယီဈေးကိုပြောင်းမယ်ဆိုရင်ကျွန်တော်တို့ကတော့ဒီဈေးကိုပေါက်ခတ်ပြီးပိတ်လိုက်ရတော့မယ်အဲ့တော့ခင်ဗျားတို့စဉ်းစားရနောက်မှလိုချင်လဲဆိုရင်မရဘူးဟုတ်ကဲ့မရရင်လည်းနေပါစေကျွန်တော်တို့ယာယီဈေးကိုပဲကျွန်တော်တို့ပြောင်းမရစေကျွန်တော်တို့ဒီမှာတော့တစ်နေ့တစ်ရက်တစ်မိနစ်ကျွန်တော်တို့နေစေနဲ့စိတ်မရှိပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ပြောင်းခွင့်ပြုပါဟုတ်ပြီနောက်တစ်ခါပြန်စဉ်းစားပါဦးခင်ဗျားတို့ဒီယာယီဈေးကိုပြောင်းသွားလို့ရှိရင်ဒီယာယီဈေးကအလွန်အလွန်3လပဲကြာမယ်3လပဲကြာကြာ3နှစ်ပဲကြာကြာဘယ်လောက်ပဲကြာကြာကျွန်တော်တို့ကတော့ဒီလက်ရှိပလာဇာကနေပြီးတော့ဆင်းရရင်တော်ပါပြီဆိုတော့ကျွန်တော်တို့ရဲ့သဘောထားကိုအားလုံးဝိုင်းပြီးတင်ပြတဲ့အခါကျတော့ကဲဒါဖြစ်ရင်လည်းခင်ဗျားတို့အထုပ်ပိုးပြင်ပြီးတော့ဆင်းပြတော့ဆိုပြီးတော့ကျွန်တော်တို့ကဆင်းခဲ့တာဟာအခုနှစ်ပေါင်းဆိုလို့ရှိရင်မနေတော့ပါဘူးယုံကြည်ခြင်းမရှိကြတော့ပါဘူးဘာဖြစ်လို့လဲဆိုတော့အခုသူတို့ပြထားတယ်ဆိုတော့ဒီပုံပေါ့လေကျွန်တော်တို့ပုံဟာကျွန်တော်တို့ဈေးမျက်နှာစာမရှိပါဘူးဈေးပြန်စားမရှိဘဲနဲ့ကျွန်တော်တို့ကိုခုနလိုပဲဟိုပလာဇာမှာလိုပဲကျွန်တော်တို့ဒုက္ခပေးမဲ့သဘောမျိုးဖြစ်နေပါတယ်
ဒီလိုမျိုးပါပဲအားလုံးဈေးတဲ့နေရာလဲကြောက်နေကြပါဘူးဘာလို့လဲဆိုတော့ခံထားရဘူးတဲ့ခံစားချက်ကြီးကျွန်တော်တို့ဈေးတဲ့တော်တော်များများရှိနေကြတဲ့အတွက်ဒုရောမသွားနိုင်တော့ဘူးဆိုပြီးတော့အားလုံးအဲ့ဒီလိုကန့်ကွက်နေကြခြင်းဖြစ်ပါတယ် တာမွေဈေးဆိုတာရှိတယ်ကွယ်တာမွေဈေးကိုအတိပြန်ဆောက်မယ်ဆိုပြီးသူတို့ဆောက်လိုက်တယ်ဆောက်လိုက်တဲ့အချိန်မှာအခုတာမွေပလာဇာကြီးဖြစ်သွားတာပေါ့နော်တာမွေပလာဇာကြီးမှာတာမွေဈေးသူဈေးသားတွေကိုပြန်ထည့်တဲ့အခါ ပြုတ်တင်ချိုင်းကုန်းကိုပို့လိုက်တယ်အထောင်900ကိုဆက်တုံးပြီးမှာအထောင်900ကိုဆက်လေးခုနေမှာကြာတော့ဈေးကြီးကပြီးသွားပြီဆိုပြီးတော့အဲ့လိုကိုတဝက်ဒီတဝက်ကိုပို့လိုက်တယ်တင်ချိုင်းကုန်းမှာတဝက်ထားခဲ့တယ်နောက်ပြီးတော့ဒီအခုပလာဇာကိုတဝက်ပို့လိုက်ဈေးနှစ်ချမ်းပွဲသွားတဲ့အခါပလာဇာမှာရှိတဲ့လူတွေအလုံးမဖြစ်ဒီမှာကြံခဲ့တဲ့လူတွေအလုံးမဖြစ်ဘူးအဲ့ဒီတော့ပလာဇာကိုပို့လိုက်တဲ့
ပြန်ပေးတယ်။သူတို့အလုံးမဖြစ်တဲ့အခါသူတို့ကဒီဘက်ကိုပြန်ပြောင်းလာပြီးတော့ဆိုင်ခန်းတွေကိုအငှားနဲ့ပြန်ရောင်းရတယ်။သူတို့ရဲ့မူလဆိုင်ခန်းကိုငှားပြီးတော့ပြန်ရောင်းရတယ်။ပြန်ရောင်းလို့အခုလိုမျိုးဒုက္ခခံခဲ့ရ9နှစ်လောက်ကတော်တော်ဒုက္ခခံခဲ့ရတယ်။9နှစ်လောက်ကိုဒုက္ခခံပြီးမှအခု18နှစ်ကာလကြာသွားတဲ့အချိန်မှာဒီတောင်ငွေဈေးကိုနောက်တစ်ဖန်ပြန်လေဖြစ်မယ်ဆိုပြီးတော့အမိတ်ကထုတ်လာတယ်။ထုတ်လာတဲ့အခါအန်ဒီတို့ဈေးသူဈေးသားတွေမှာတစ်ခါလေးနာနှစ်ခါလေးနာအခုတစ်ခါထပ်နာရအောင်လို့ဆိုရင်ဘယ်လိုမှမခံမရနိုင်ဖြစ်ကြတယ်ဈေးများဌာနပေါ့နော်ဈေးများဌာနကဥမောင်မောင်အေးဘိုးကြီးမောင်မောင်အေးသူကဒုက္ခနာခွေပြီးအခုသူကဘယ်လိုပြောတာလဲဆိုရင်အန်ဒီတို့ကိုတာမွေဈေးကိုဒီအခုဓာတ်ဆီဆိုင်ဘေးနားမှာနေရာချထားပေးမယ်ဈေးတွေလည်းအပြီးပြောင်းပေးရမယ်ဆိုင်ခန်းကိုအလကားပေးမယ်အဲ့ဒီလိုပြောတယ်ကမုန်းပွင့်ကဆောက်ပေးမယ်လို့လည်းပြောတယ်အစင်ကမပြေနိုင်ဘူးဘယ်လိုမှဘယ်လိုမှမပြေနိုင်ဘူးဆိုတာအန်ဒီတင်ပြမယ်နော်ဒီဘက်မှာဓာတ်ဆီဆိုင်ရှိတယ်ဒီဘက်မှာမြစ်တန်ရုံဆေးရှိတယ်အနောက်ဘက်မှာတာမွေလေးတန်ရုံဆေးရှိတယ်ဟောဒီဘက်ကိုတစ်ချက်လှည့်လိုက်မယ်ဆိုလို့ရှိရင်ယာပြေးဈေးဆိုတာရှိတယ်ယာပြေးဈေးကအခုအစင်ကြီးဈေးဖြစ်တော့မယ်ဆောက်တော့မယ်သူ့နေရာကိုသူ့ကိုပြင်ပေးမယ်အန်ဒီတို့ကြတော့နှစ်ထပ်ဈေးလုပ်ပေးမယ်လို့ပြောတယ်။အဲ့ဒီရဲ့နေရာအနေထားမှာအခုလက်ရှိအန်ဒီတို့ဆိုင်ခန်းတွေကိုထည့်မယ်ဆိုရင်ဘလို့မှမဆန့်ဘူး။ဘလို့မှမဆန့်တော့တဲ့နေရာကိုသူတို့ဘလို့အကြံနေနဲ့အန်ဒီတို့ကိုထည့်မယ်ဆိုတာစဉ်းစားလို့ရအောင်။ဈေးတွေဘက်ကဖြစ်စေခြင်းလားတော့ဈေးတွေကပထမမူလတောင်ဝယ်ဈေးနေရာကိုလည်းဆုံးချုပ်ခဲ့ရတဲ့အတွက်ကြောင့်အခုဒီနေရာမှာပဲအခုလက်ရှိရောင်းနေတဲ့တရုတ်သင်းကျန်းမြေပုံမှာပဲအစင်းမြင့်ဈေးဆောက်ပြီးတော့ဈေးတွေအလုံးကိုတကင်းကြီးပေးစေခြင်း